မူကင်းဇလန်အတစ်တွေတင်ရင်သိရအောင် channel လေးကိုဆက်ခွက်ရိုက်လေးနှိပ်ထားပေးပါအောင်ဇလန်လေးကိုကြိုက်ရင်တော့ like လေးနှိပ်ခဲ့ပေးပါသွေးစွန်းသောမွေကွင်း The Serpent's Vengeance အပိုင်းသွေးစွန်းသောစောင်းနှင်းများနှင့်မွေကွင်းတပ်တူ1998ခုနှစ်ဒီဇင်ဘာလတရုတ်နိုင်ငံမြောက်ပိုင်းဟွာရှီဟော့ဆိုင်ရွာကလေးသည်ရက်ဆက်လာသောစောင်းနှင်းများအောက်တွင်နှင်းမြုပ်နေသည့်ခေါင်မိုးများပေါ်တွင်နှင်းထုများထုထက်စွာကျဆင်းနေပြီးလေပြင်းတိုက်ခတ်တံမှအပတရွာလုံးတိတ်ဆိတ်ခြောက်ကပ်လျက်ရှိသည်ရွာစုံကစုပ်ပြတ်နေသောအုတ်အိမ်အိုလေးတွင်မူအသက်12နှစ်အရွယ်လင်းဟွမ်သည်မိဖို့လေးသို့ထင်းဆိုင်ရင်းလက်များကိုမှုတ်နေရသည်မြင်းဤဘေးတွင်အသက်9နှစ်အရွယ်ညီမလေးလင်းရှိ Link ဆွေကအဝတ်စုပ်လေးများကိုခြုံကာတုံဖြင့်အိပ်ပျော်နေ၏မိခင်ဖြစ်သူမှမူဖျားနာနေသဖြင့်အခန်းထဲတွင်လဲလျောင်းနေသည်ညတကောင်ရန်အချိန်ခုံးအိမ်ရှိတကားမကြီးဝုန်းကားနဲ့ပွင့်ထွက်သွားတန်ကြောင့်လင်းဟွမ်လန့်နိုးသွားခဲ့သည်လေးအေးများနှင့်အတူအိမ်ထဲသို့ဝင်ရောက်လာသူမှာအရက်ရှိရှိဝစ်စုံနှံဝစ်ဆင်ထားပြီးမျက်နှာတွင်ဆေးဘက်ဆိုင်ရာနှာခေါင်းစည်းတက်ထားသည့်လူစိမ်းတဦးဖြစ်သည်ထိုလူ၏လက်ထဲတွင်တောက်ပြောင်နေသောသားတက်ထားအရှိကြီးတစ်ချောင်းပါရှိသည်မင်းဘသူလဲလင်းဟွမ်တုံဖြင့်မေးလိုက်တော့လဲထိုလူကစကားတခုံးမျှမဆိုဘဲမိခင်ဖြစ်သူရှိရာအခန်းထဲသို့အတင်းဝင်ရောက်သွားသည်ချက်ချင်းဆိုသလိုပင်အခန်းထဲမှမိခင်ဖြစ်သူ၏အော်ဟစ်တန်နှင့်ဓာဖြင့်မညာမတာထိုးဆိုင်တန်များထွက်ပေါ်လာသည်လင်းဟွမ်သည်ကြောက်လန့်တကြားဖြင့်ညီမဖြစ်သူကိုကတင်အောက်သို့အတင်းတွန်းပို့လိုက်သည်ရှိအားဘာတန်ပဲကြားအပြင်ထွက်မလာနဲ့လင်းဟွမ်သည်ဘေးကထင်းတုံးတုံးကိုကင်ကာမိခင်ဖြစ်သူ၏အခန်းဝသို့ပြေးဝင်ခဲ့သည်သို့သောအခန်းဝတွင်မိခင်ဖြစ်သူမှာသွေးအိုင်ထဲ၌တေဆုံးနေပြီဖြစ်သည်လူသက်သမားသည်လင်းဟွမ်ပြေးဝင်လာသည်ကိုမြင်သောအခါအေးဆက်သောမျက်လုံးများဖြင့်စိုက်ကြည့်ပြီးခြေထောက်ဖြင့်အရှိန်ပြင်းစွာကန်ချလိုက်သည်ခုတ်လင်းဟွမ်နေရန်နှင့်စောင့်ကာလဲကျသွားပြီးပါးစပ်မှသွေးများအန်ထွက်လာသည်သူ၏မျက်စိများပြဝေလာပြီးတတိလစ်ခါနီးအချိန်တွင်လူသက်သမားကကတင်အောက်မှငိုယိုနေသောညီမလေးလင်းရှိကိုဆွဲထုတ်နေသည်ကိုမြင်လိုက်ရသည်လင်းဟွမ်သည်အာယူ၍ထိုလူ၏ခြေထောက်ကိုလှမ်းဆွဲရန်ကြိုးစားစဉ်လူသက်သမား၏လက်ကောက်ဝတ်တွင်ရှိသောတက်တူးကိုအထင်ရှားမြင်လိုက်ရသည်အင်းမှာမွေတကောင်ကမိမိအမီကိုမိမိပြန်ကိုက်နေသည့်ထူဆန်းသောမွေကွင်းနောက်ရော့ဘော်တက်တူးဖြစ်သည်အကိုကဲပါဦးညီမလေး၏နောက်ဆုံးအော်ဟစ်တန်နှင့်အတူလင်းဟွမ်၏ကဘာကြီးသည်မှောင်မိုက်သွားခဲ့လေတော့သည်အပိုင်းနှင့်တရားမျှတမှုမရှိသောကဘာလင်းဟွမ်တတိယလာချိန်တွင်ရက်ပေါင်းများစွာကုန်လွန်သွားခဲ့ပြီဖြစ်သည်ဆေးရုံကတင်ဘေးတွင်ရဲရာရှိ2ဦးထိုင်နေကြသည်ပတ်တီအဖွေးသားနှင့်လင်းဟွမ်သည်လေပင်ကိုအသားအရာလှည့်ကြည့်မိသည်အခန်းထဲတွင်အဖြူရောင်နေရံများနှင့်ဆေးဝါးနှံများမှအပဘာမျှမရှိကြောက်ရွံ့မှုကန့်ညှိနေစေဖြစ်သောကောင်လေး၏နှက်ခမ်းများတုန်ရီလာသည်ကလေးမင်းအမေဆုံးသွားပြီးမင်းညီမလေးကိုတော့ဖမ်းဆီးခေါ်ဆောင်သွားတာခံရတယ်တရခံရဲ့မျက်နှာကိုမှတ်မိလားရဲရာရှိကလေတံပြော့ဖြင့်မေးသည်သူ့လက်ကောက်ဝတ်မှာငွေကွင်းတက်တူရှိတယ်လင်းဟွမ်ကအားနည်းသောလေတံဖြင့်ပြန်ပြောသည်ရဲတပ်ဖွဲ့သည်ထိုဒေသတစ်ခုလုံးကိုလိုက်လံရှာဖွေခဲ့တော်လဲ1998ခုနှစ်၏ခေတ်မမီသောနည်းပညာနှင့်ရွာစွန်ဒေသဖြစ်မှုစောင်းနှင်းမုန်တိုင်းတန်ကြောင့်မြည်သည့်တပ်တွေအထောက်အထားများမတွေ့ရှိခဲ့ရပေရက်သက်တစ်ပတ်အနည်းငယ်ကြာတွင်အမှုကိုတရားခံမပေါ်သဖြင့်ယာယီပိတ်သိမ်းခြင်းအဆင့်သို့ရွှေ့ဆိုင်းလိုက်ကြသည်မင်းညီမလေးကိုကလေးမောင်ခိုကိုင်းတွေဖမ်းသွားတာဖြစ်နိုင်တဲ့အသက်ရှင်ဖို့လမ်းသိမ့်မရှိတော့ဘူးစိတ်အေးအေးထားပါရဲရာရှိကြီး၏မျှော်လင့်ချက်မဲ့သောစကားသည်လင်းဟွမ်၏နှလုံးသားကိုဓာဖြင့်မှုတ်လိုက်တယ်လို့ခံစားရစေသည်ရက်အနှဲငယ်အကြာတွင်လင်းဟွမ်ကိုအဝေးကမြို့ပြတစ်ခုရှိမိဘမဲ့ဂေဟာသို့ပို့ဆောင်လိုက်ကြသည်မိဘမဲ့ဂေဟာသို့ရောက်ရှိသွားသောလင်းဟွမ်သည်ထိုနေ့မှစ၍စကလုံးဝမပြောတော့ပေသူသည်ဂေဟာ၏ထောင်းတနေရာတွင်တယောက်တည်းထိုင်ရန်စာအုပ်များကိုသာအငမ်းမရဖတ်ရှုတော်သည်အထူးသဖြင့်မှုခင်းစေပညာစိတ်တစားစိတ်ပညာနှင့်ရာဇဝတ်မှုဆိုင်ရာစာအုပ်များဖြစ်သည်ညတိုင်းလူတိုင်းအိပ်ပျော်နေချိန်တွင်လင်းဟွမ်သည်သူ့လက်ချောင်းများဖြင့်နေရန်ပေါ်တွင်မွေကွင်းပုံစံကိုနေ့တိုင်းကုတ်ချစ်နေခဲ့သည့်လက်သေးများသွေးထွက်လာသည့်အထိပင်ဥပဒေကငါအမေကိုမကယ်နိုင်ခဲ့ဘူးငါညီမလေးကိုရှာမပေးနိုင်ခဲ့ဘူးဒါဆိုရင်ငါကိုယ်တိုင်ပဲဥပဒေဖြစ်လာစေရမယ်လင်းဟွမ်သည်အသက်12နှစ်အရွယ်မှတင်သူ၏နူးညံ့သောစိတ်ဓာတ်ကိုတပ်ပစ်လိုက်ပြီးနှလုံးသားကိုခဲထက်မကမာကြောအောင်တွေးခဲ့သည်သူ၏ရည်မှန်းချက်မှာတခုတည်းညီမဖြစ်သူကိုပြန်ရှာရန်နှင့်ထိုမွေကွင်းတက်တူးပိုင်ရှင်ကိုမိမိလက်ဖြင့်ကွပ်မျက်ရန်ပင်ဖြစ်သည်အပိုင်း3အနှစ်ဆက်ကုန်လွန်သွားခဲ့သည်2018ခုနှစ်တရုတ်နိုင်ငံ၏အစီကားဆုံးနှင့်စီးပွားရေးအချက်ချာကျသောကျန်းဟိုင်ဂျင်းငံမြို့တော်မိုးမျှော်တိုက်ကြီးများမီးရောင်စုံများနှင့်စီကားနေသောဤမျိုးကြီး၏မှုခင်းပြူရိုတွင်အသက်32နှစ်အရွယ်လင်းဟွမ်သည်ထိပ်တန်းမှုခင်းစိတ်ပညာအထူးအကြံပေးပညာရှင်တဦးဖြစ်နေခဲ့ပြီးသူသည်မျက်မှန်ဝိုင်းလေးကိုတက်ဆင်ထားပြီးအမြဲတမ်းတည်ငြိမ်အေးဆက်နေတတ်ကာရာဇဝတ်ကောင်များ၏စိတ်ကိုတတ်မှန်ရိုက်သလိုမြင်နိုင်စွမ်းရှိသဖြင့်ရဲဌာနတွင်အုံနောက်ကြီးဟူကြော်ကြားသည်သူ၏လက်ခုပ်ထဲတွင်ရဲဌာနကကောက်ယူထားသောမှုခင်းမှတ်တမ်းပေါင်းများစွာရှိနေတော်လဲသူ့မျက်လုံးများကအမြဲတမ်းအဝေးတနေရာသို့ရောက်ရှိနေတဲ့သည်သို့သောသူ၏တကယ်လှုပ်ဝက်ချက်ကိုမြည်သူများမတိကျချေသူသည်ရဲဌာန၏အစင်းမြင့်ကွန်ရက်များနှင့်ဗဟိုအချက်လက်ပံများကိုအသုံးပြုကာလွန်ခဲ့သောအနှစ်20ကမွေကွင်းတက်တူအမှုကိုတိတ်တဆိတ်စုံစမ်းနေခြင်းဖြစ်သည်သူသည်ကျန်းဟိုင်မျိုး၏မြေအောက်လူမောင်ကိုကွန်ရက်ခေါင်းဆောင်များနှင့်ဆက်နွယ်သူများကိုစီးရင်ပြုစုထားပြီးဖြစ်သည်တနေ့တွင်ကျန်းဟိုင်မြေကမ်းနား၌အမျိုးသမီးရုပ်အလောင်းတစ်ခုပေါ်လာကြောင်းသတင်းရသဖြင့်လင်းဟွမ်နှင့်စုံထောက်ချုပ်ကူဟိုင်ဒေါ်ဟန်အိုင်တို့အခင်းဖြစ်ပွားရာနေရာသို့ရောက်ရှိလာသည်နှင်းဖွဲကြနေသောမနက်ခင်းတွင်ရုပ်အလောင်းကိုမြင်လိုက်ရသည့်ခဏ၌လင်းဟွမ်၏ကဘာကြီးတစ်ခုလုံးရပ်တန့်သွားခဲ့သည်
တေဆုံးသူအမျိုးသမီး၏ညာဘက်လက်ကောက်ဝတ်တွင်ထင်ထင်ရှားရှားရှိနေသည်မှာညီမဖြစ်သူလင်းရှိ၏ငယ်ဘဝအမတ်သားဖြစ်သောမှဲ့နီလေးပင်ဖြစ်သည်သူမသည်အသက်25နှစ်အရွယ်မိန်းမလှလေးတူဖြစ်လာခဲ့တော်လဲယခုအခါတွင်မူအေးဆက်လာသောရုပ်အလောင်းဖြင့်ပြောင်းလဲနေခဲ့ပြီပို၍ရက်ဆက်သည်မှာသူမ၏ရင်ဘတ်တွင်ဓာတ်ဖြင့်အချက်ပေါင်းများစွာထိုးဆိုင်ထားပြီးသူမ၏ဘေးကကြောက်တုံးပေါ်တွင်မွေကွင်းတင်ကေတကိုသွေးဖြင့်ရေးဆွဲထားခြင်းပင်လူသက်သမားသည်လင်းဟွမ်ဤမြို့တွင်ရှိနေသည်ကိုသိရှိပြီးညီမဖြစ်သူကိုတက်ကစိန်ခေါ်လိုက်ခြင်းဖြစ်သည်လင်းဟွမ်ဤမျက်လုံးများထဲတွင်ကြမ်းရှိနေသောအလင်းရောင်များအားလုံးကွယ်ပြောက်သွားပြီးတွေးဆနေသောအယူတယောက်၏အရေးရောင်များဝင်ရောက်လာခဲ့လေတော့သည်အပိုင်း၄ညီမဖြစ်သူ၏ရုပ်အလောင်းကိုရဲဌာန၏ရင်ခွဲရုံအတွင်းကိုယ်တိုင်ရင်ခွဲစစ်ဆေးခဲ့ရသည့်လင်းဟွမ်၏စိတ်သည်လုံးဝယူသွတ်သွားခဲ့ပြီဖြစ်သည်သို့သောသူ၏ပြင်ပရုပ်တွင်မှမူပုံမှန်ထက်ပင်ပို၍တည်ငြိမ်နေသည်သူ၏လက်ချောင်းများသည်ရင်ခွဲထားကိုကင်ထားရင်းအေးဆက်နေတော့လဲတစ်ချက်ကလေးများတုံရင်ခြင်းမရှိပေအထက်လူကြီးများနှင့်ဗျူရိုညွှန်ကြားရေးမှူးကဤအမှုကိုတာမန်လူတက်မှုအဖြစ်သတ်မှတ်ပြီးလူမှုရေးရှုပ်ထွေးမှုကြောင့်ဟုဆိုကာအမြန်ပိတ်ရန်ဖိအားပေးလာကြသည်သူတို့ကရဲဌာန၏ဂုဏ်သိက္ခာနှင့်မြို့တော်၏တည်ငြိမ်ရေးကိုသာစိတ်ပူနေကြခြင်းဖြစ်သည်ဥပဒေတဲ့လားကျုပ်အတွက်တော့ဥပဒေဆိုတာတည်သွားပြီညတကောင်ရန်အချိန်လင်းဟွမ်သည်မိမိအခန်းချင်းလေးထဲ၌မှန်ထဲတွင်ကိုပြန်ကြည့်ရင်းရေရွတ်လိုက်သည်သူသည်ဝတ်ထားသည့်ရဲမျက်မှန်ကိုချွတ်၍ကျမ်းပြင်ပေါ်သို့ပစ်ချကာဖက်နှက်ဖြင့်ခြေမောပစ်လိုက်သည်သူ၏မျက်လုံးများတွင်ရခင်ကရှိခဲ့သောဥပဒေပေါ်ယုံကြည်မှုများကွယ်ပြောက်သွားပြီးတွေးဆနေသောမူဆိုးတစ်ယောက်၏အရေးရောင်များဝင်ရောက်လာခဲ့သည်သူသည်ရဲရရှိဝတ်စုံနှင့်အထောက်ထားကပ်ပြားများကိုအမိုက်ပုံထဲသို့ပစ်ထည့်လိုက်ပြီးဝတ်စုံနှင့်အမဲရောင်ကုတ်အင်ကြီးအရှိကြီးကိုလဲဝတ်ဆင်လိုက်သည်သူ့လက်ထဲတွင်ဝန်ကော်ဖုန်းဝင်းဂူဖင်ဆိုသည့်လူချမ်းသာစီးပွားရေးသမား၏အချက်လက်နှင့်တပ်ပုံရှိနေသည်ဝန်ကော်ဖုန်းသည်လွန်ခဲ့သောအနှစ်20ကကလေးမောင်ခိုကိုင်း၏ကြားခံပွဲစားဖြစ်ပြီးလင်းရှိကိုဤမျိုးသို့ရောင်းချခဲ့သည့်ပထမဆုံးလူဖြစ်သည်ထိုညတွင်ဝန်ကော်ဖုန်း၏ဇိမ်ခံပီလာအတွင်းရှိမိများအားလုံးရုတ်တရက်ပြတ်တောက်သွားသည်မှောင်မိုက်နေသောဧကန်ထဲတွင်ဝန်ကော်ဖုန်းတစ်ယောက်တည်းရှိနေစဉ်သူ၏နောက်ကျောဘက်မှအေးဆက်လာသောဓာတ်တော်တစ်ချောင်းသည်လေပင်သို့ရောက်ရှိလာသည်မင်းဘသူလဲပတ်စံလိုချင်လို့လားဝန်ကော်ဖုန်းကြောက်လန့်တကြားမေးလိုက်သည်လွန်ခဲ့တဲ့အနှစ်20ကမင်းတို့ရောင်းစားခဲ့တဲ့ကောင်မလေးရဲ့အကိုလင်းဟွမ်၏အတန်သည်ငရဲပြည်မှလာတဲ့ကဲ့သို့အေးဆက်နေသည်ဖြစ်နောက်တစ်နေ့မနက်တွင်ဝန်ကော်ဖုန်း၏ရုပ်အလောင်းကိုဧကန်အလယ်တွင်ကျိုးဆွဲချလျက်သာတွေ့ရှိရသည်သူ၏ရင်ဘတ်တွင်ဓာတ်ဖြင့်တခုတေသက်စွာထွင်းထုထားပြီးပါးစပ်ထဲတွင်မွေရည်ခွန်တစ်ခုထည့်သွင်းထားသည်ကျန်းဟိုင်မျိုးကိုတုံလုံးစေမိတရားမျှတမှုရှာဖွေသူကွင်းဆက်လူသက်သမားသည်ဤသို့ဖြင့်စတင်မွေးဖွားလာခဲ့လေတော့သည်အပိုင်း၅ကျန်းဟိုင်မြို့စီးပွားရေးလုပ်ငန်းရှင်ဝန်ကော်ဖုန်း၏တေဆုံးမှုသည်တစ်မျိုးလုံးကိုဟိုးကျော်သွားခဲ့သည်သတင်းစာများနှင့်ရုပ်မြင်သံကြားများတွင်ထိုအကြောင်းကိုသာထက်ခါတလဲလဲထုတ်လွှင့်နေကြသည်မှုခင်းဗျူရို၏အစည်းအဝေးခန်းမအတွင်းတိတ်ဆိတ်မှုကစိုးမိုးနေသည်ပရိုဂျက်တာစကရင်ပေါ်တွင်ဝန်ကော်ဖုန်း၏ရုပ်လောင်းတပ်ပုံရှိနေပြီးရင်ဘတ်ပေါ်ကရေးထွင်းထားသောတိတ်ဆိုသည့်နံပါတ်ကထင်ထင်ရှားရှားရှိနေသည်ဒါကတာမန်လူတက်မှုမဟုတ်ဘူးရန်ညိုးကြောင့်တက်တာလည်းဖြစ်နိုင်တယ်လို့တစ်ဖက်လူကရဲတွေကိုတက်တက်စိန်ခေါ်နေတာစုံထောက်ချုပ်ကူဟိုင်ဂိုဟန်ရဲ့ကစစ်လိပ်ပြများကိုခါချရင်းလေတံမာမာဖြင့်ပြောလိုက်သည်သူသည်အသက်35ဝန်းကျင်ရှိပြီးမှုခင်းနယ်ပယ်တွင်ဆယ်စုနှစ်တခုမကကျင်လည်ခဲ့သည့်ဝါရင်စုံထောက်တဦးဖြစ်သည်သူ၏ဆူရှသောမျက်လုံးများကအစည်းအဝေးခန်းမှအစွန်းတွင်ထိုင်နေသည့်လင်းဟွမ်ထံသို့ရောက်သွားသည်လင်းဟွမ်မင်းရဲ့အမြင်ကောဘလို့ရှိလဲလူသက်သမားရဲ့စိတ်တစအမူအရာကဘာကိုပြနေတာလဲလင်းဟွမ်သည်သူ၏မျက်မှန်အတစ်ကိုပင့်တင်လိုက်သည်သူ၏မျက်နှာတွင်မြည်သည့်ခံစားချက်များမရှိဘဲတည်ငြိမ်လွန်းနေသည်အပိုင်း6မှောင်မိုက်နေသောအခန်းငယ်လေးတွင်ပရိုဂျက်တာမီးရောင်တစ်ခုလေးသာလင်းနေသည်နေရန်ပေါ်တွင်ကျန်းဟိုင်မျိုး၏မြေအောက်လောင်းကစားကိုင်းများနှင့်လူမောင်ကိုကွန်ရက်၏ပတ်သက်မှုဇယားကွက်တစ်ခုရှိနေသည်လင်းဟွမ်သည်ကွန်ပျူတာရှေ့တွင်ထိုင်ရင်းဝန်ကော်ဖုန်းတေဆုံးမတိုင်မီနှိပ်စက်၍မေးမြန်းခဲ့သောအတန်ဖိုင်ကိုနားထောင်နေသည်ငါတကယ်အကုန်မသိဘူးငါကပတ်စံပဲရင်းနှီးထားတာမင်းကလေးတွေကိုဖမ်းပေးတာကလူဖန်းဝေးဖန်သူကမြို့အနောက်ဘက်ကကလပ်အတင်းပိုင်ရှင်ငါ့ကိုလွှတ်ပေးပါတောင်းပန်ပါတယ်လင်းဟွမ်သည်အတန်ဖိုင်ကိုပိတ်လိုက်ပြီးနေရန်ပေါ်ကလူဖန်းဆိုသည့်တပ်ပုံပေါ်သို့အနီရောင်ပင်ဖြင့်ကြက်ချေခတ်လိုက်သည်လူဖန်းမင်းလက်ရောက်ပြီလူဖန်းသည်အသက်45နှစ်ရှိပြီးမြို့အနောက်ဘက်တွင်နိုင်တော်အမည်ရှိနာမည်ကြီးနိုင်ကလပ်တစ်ခုကိုဖွင့်လှစ်ထားသည်သူသည်တရားဝင်စီးပွားရေးသမားအတွင်ဆောင်ထားတော်လဲအမှန်တကယ်တွင်မိန်းကလေးများကိုပြည်တံစာအဖြစ်ရောင်းစားသည့်အဓိကကြိုးကင်သူဖြစ်သည်လွန်ခဲ့သောအနှစ်20ကလင်းဟွမ်၏ညီမလေးကျန်းဟိုင်မျိုးသို့ရောက်လာစဉ်ကလည်းလူဖန်း၏လက်ထဲသို့ပထမဆုံးရောက်ရှိခဲ့ခြင်းဖြစ်သည်လင်းဟွမ်သည်စပွဲပေါ်ကတားတက်တာကိုယူလိုက်ပြီးဓာတ်သွားကိုလက်ချောင်းဖြင့်အသာအရာပုတ်တက်လိုက်သည့်ဓာတ်သွား၏အေးဆက်မှုကသူ့နှလုံးသားထဲအထိစိတ်ဝင်သွားသည်သူသည်ဝစ်စုံနှင့်အုတ်ထုပ်မဲကိုစောင်းကာအမှောင်ထုထဲသို့တိတ်ဆိတ်စွာထွက်ခွာသွားခဲ့သည်ယနေ့ညသည်ကျန်းဟိုင်မျိုးအတွက်နောက်ထပ်သွေးစွန်းမိညတညဖြစ်လာဦးမည်အပိုင်း9ည7 နာရီ၌ဒုကလပ်အတွင်းတွင်တချင်းတန်ပြင်းပြင်းများနှင့်အတူလူငယ်များကခုန်နေကြသည်မီးအောင်စုံများကတစ်ဖက်ဖက်တောက်ပနေပြီးအရက်နက်များနှင့်စူညံတန်များကလေတူးထဲတွင်ရောပြွမ်းနေသည်လူဖန်းသည်ကလပ်၏ဒုတိယထပ်တွင်ရှိသောသူ၏တီးတန့်ပင်ခန်းထဲတွင်အမျိုးသမီး2ဦးနှင့်အတူအရက်တောက်ရင်းပျော်ပါနေသည်သူ၏ဘေးတွင်တက်တော်ဆောင်2ဦးကတကားဝတွင်စောင့်ကြပ်နေ၏ထိုစဉ်ကလပ်တစ်ခုလုံး၏မိများရုတ်တရက်ဝန်းကားနှင့်ငိမ့်သွားခဲ့သည်တချင်းတန်များရက်တန့်သွားပြီးလူအုပ်ကြီး၏အော်ဟစ်စူညံတန်များထွက်ပေါ်လာသည်
ဘာဖြစ်တာလဲမိဆက်အမြန်ဖွင့်ခိုင်းလိုက်လူဖန်းကစိတ်ပြက်လက်ပြက်ဖြစ်အော်ပြောလိုက်သည်တကားဝါကတက်တော်ဆောင်တဦးကစမ်းတဝဝဖြင့်တကားဖွင့်ရန်စူးစမ်းစဉ်အမောင်ထုထဲမှအရေးတစ်ခုကလျှက်စီးကဲသို့ရောက်ရှိလာသည်ဖြက်ခန္ဓာကိုယ်ချင်းစောင့်မိတန်နှင့်အတူတက်တော်ဆောင်နှစ်ဦးမှအတန်ပင်မထွက်နိုင်ပဲလေပင်ကိုလက်ဖြင့်အုပ်လျက်တွေးအိုင်ထဲသို့လဲကျသွားခဲ့သည်လင်းဟွမ်သည်မှုကင်းဆရာဝန်တဦးဖြစ်သည်ဖြင့်လူတဦး၏အသက်ရှူလမ်းကြောင်းနှင့်တွေးကြုံမှကြီးကိုမြည်တို့တစ်ချက်သေးဖြင့်ဖျက်ရမည်ကိုအကောင်းဆုံးသိရှိထားသူဖြစ်သည်အခန်းတကားပွင့်သွားပြီးအရေးမဲကြီးအခန်းထဲသို့ဝင်လာသည့်လူပန်းကကြောက်လန့်တကြားဖြင့်ဘေးကအရက်ပလင်းကိုကောက်ကင်လိုက်သည်မင်းဘယ်သူလဲငါမှပတ်စံရှိတယ်မင်းလိုချင်တဲ့လောက်ယူလင်းဟွမ်ကစကားတခုံးမျှမပြောဘဲယူဖန်းထံသို့ခင်းညင်းစွာရှောက်လန်းသွားခဲ့သည်သူ၏မျက်လုံးများကအမှောင်ထဲတွင်ဝန်းပလွေတကောင်ကဲ့သို့တောက်ပနေခဲ့သည်အပိုင်း၈နောက်တနေ့မနက်ခင်းတွင်ကျန်းဟိုင်မြို့ရဲဌာနသို့အရေးပေါ်အကြောင်းကြားစာရောက်လာပြန်သည်စုံထောက်ချုပ်ကုဟိုင်နှင့်လင်းဟွမ်တို့သည်အခင်းဖြစ်ပွားရာနိုင်တော့ကလတ်တို့အပြေးလွှားရောက်ရှိလာကြသည်ကလတ်တစ်ခုလုံးကိုရဲတပ်ဖွဲ့၏ကန့်သက်ကြိုးဝါရောင်များဖြင့်ပိတ်ထားပြီးရဲအရာရှိများဝင်ထွက်သွားလာလျက်ရှိသည်ဘေးပခန်းတွင်ရှိဆိုဖာပေါ်တွင်ယူဖန်း၏ရုပ်အလောင်းကတွေးရဲတရဲဖြင့်ရှိနေသည်သူ၏မျက်လုံးများကပြူးကျနေပြီးတေခါနီးကြောက်ရွံ့မှုတန်ကြောင့်မျက်နှာတစ်ခုလုံးပြည့်ရွံ့နေ၏ပို၍ထူးဆန်းပြီးရက်ဆက်သည်မှာသူ၏ညာဘက်လက်ချောင်းငါးချောင်းလုံးကိုဖျက်တောက်ကပါးစပ်ထဲသို့အတင်းထိုးထည့်ထားခြင်းပင်သူ့ရင်ဘက်ပေါ်တွင်တော့ဓာတ်ဖြင့်တေသက်စွာရေးထွင်းထားသောနံပါတ်တစ်ခုရှိနေသည်နှစ်ကုဟိုင်ကရုပ်အလောင်းကိုကြည့်ရင်အန်ကျိတ်လိုက်သည်ဒီကောင်ငါတို့ကိုတကယ်စိန်ခေါ်နေတာပဲရပ်ပိုင်းတွင်းမှာတင်ဒုတိယမြောက်လူတက်မှုဖြစ်လာပြီလင်းဟွမ်ကအလောင်းဘေးတွင်စောင့်ကြောက်ထိုင်ချလိုက်ပြီးတေချာစွာစစ်ဆေးဟန်ပြုလုပ်လိုက်သည်ယူဖန်းရဲ့လက်ချောင်းတွေကိုဖျက်တာကသူကတခြားလူတွေရဲ့ဘဝကိုကြိုးကင်ခဲ့တဲ့လက်မဲကြီးမို့လို့မင်းရဲ့လက်တွေကိုပြန်သိမ်းသွားဆိုတဲ့သဘောပဲလူသက်သမားကဒီလူတွေရဲ့ရာဇဝတ်မှုတွေကိုအသေးစိတ်သိနေတာကုဟိုင်ကလင်းဟွမ်ကိုစိုက်ကြည့်လိုက်သည်လင်းဟွမ်မင်းတတိထားမိလားဝန်ကော်ဖုန်းကောယူဖန်းကောကလွန်ခဲ့တဲ့အနှစ်20ကမြေအောက်မောင်ခိုကိုင်းနဲ့ဆက်နွယ်နေတဲ့သူတွေကြီးပဲဒါမင်းညီမလေးရဲ့အမှုနဲ့ပတ်သက်နေတာမဟုတ်ဘူးလားလင်းဟွမ်ဤနှလုံးသားကအနှဲငယ်တုန်ခါသွားတော့လဲသူဤမျက်နှာကတော့အေးဆက်မြဲအေးဆက်နေစေဖြစ်သည်ဖြစ်နိုင်တဲ့လူသက်သမားကငါတို့ရှာမတွေ့တဲ့အမှန်တရားကိုသူနည်းသူဟန်နဲ့လိုက်ရှာနေတာလဲဖြစ်နိုင်တာပဲဘသူပဲဖြစ်ဖြစ်ဥပဒေပြင်ပကနေလူသက်တာကိုတော့ငါခွင့်မပြုနိုင်ဘူးကုဟိုင်ကပြက်ပြက်တတပြောလိုက်သည်အပိုင်းကိုရဲဗျူရိုတို့ပြန်ရောက်တော့လဲကုဟိုင်ဤစိတ်ထဲတွင်တန်တရားတိမ်တိုင်များကလိတ်ခဲလျက်ရှိနေသည်ဝန်ကော်ဖုန်းနှင့်ယူဖန်းဤလူနှစ်ဦးစလုံးသည်လွန်ခဲ့သောအနှစ်20ကကလေးမောင်ခုမှုများနှင့်တွဲဝါယူဖြစ်စေတိုက်ရိုက်ဖြစ်စေပတ်သက်ခဲ့သူများဖြစ်သည်ဒီလူသက်သမားကအတိတ်ကအမှုတွဲတွေကိုကောင်းကောင်းနှိုက်နှိုက်ချွတ်ချွတ်သိနေတဲ့သူပဲကုဟိုင်ကအမှုတွဲပုတ်ဖွဲ့ရှိတွင်ရရင်ရေရွတ်လိုက်သည်သူသည်အခန်းထောင်တွင်တိတ်ဆိတ်စွာထိုင်နေသောလင်းဟွမ်ကိုလှည့်ကြည့်မိသည်လင်းဟွမ်သည်ကော်ဖီခွက်ကိုကင်ထားရင်းအခင်းဖြစ်ပွားရာနေရာကတပ်ပုံများကိုငေးဆိုင်ကြည့်နေသည်သူ၏တည်ငြိမ်လွန်းသောအမူအရာကကုဟိုင်အတွက်တော့တမျိုးကြီးထူးဆန်းနေတယ်လို့ပင်ညီမဖြစ်သူတိတ်ဆုံးသွားသည်မှာရပိုင်းများသာရှိသေးတော့လဲလင်းဟွမ်သည်အညိုအတေးသို့မဟုတ်ဝမ်းနှင့်ပူဆွေးမှုများကိုအပြင်ပန်းတွင်လုံးဝထုတ်မပြပေလင်းဟွမ်မင်းယူဖန်းရဲ့ကလပ်ကလုံခြုံရေးကင်မရာခက်ကြီးမှတ်တမ်းတွေကိုစစ်ပြီးပြီလားကုဟိုင်ကမေးလိုက်သည်စစ်ပြီးပြီလင်းဟွမ်ကဖြက်ကနဲ့မော်ကြီးကအေးဆက်စွာပြန်ဖြေသည်လူသက်သမားကကလပ်ရဲ့လျှက်စစ်မိန်ခလုတ်ကိုဘလို့ဖျက်ရမလဲဆိုတာကောင်းကောင်းသိတယ်ပြီးတော့အမှောင်ထဲမှာမျက်မှောင်ကျုပ်เสียရမလို့ပဲလှုပ်ရှားနိုင်တဲ့အပြင်ရဲတွေရဲ့စုံစမ်းစစ်ဆေးမှုအဆင့်ဆင့်ကိုကြိုတင်တွက်ဆထားနိုင်တဲ့သူပဲသူကငါတို့ရဲဌာနရဲ့လှုပ်ထုံးလုပ်နည်းတွေကိုကောင်းကောင်းနားလည်တဲ့သူဖြစ်ဖို့ရာဂိုင်းလုံးများတယ်ရဲဌာနကလူဟုတ်လားကုဟိုင်ဤမျက်လုံးများပြူးကျဲသွားသည်မင်းဆိုလိုတာကငါတို့တဲကတယောက်ကကွင်းဆက်လူသက်သမားဖြစ်နေနိုင်တယ်ပေါ့ဖြစ်နိုင်ခြေတစ်ခုကိုပြောပြတာပါလင်းဟွမ်ကကော်ဖီကိုတငုံတောက်လိုက်ရင်မျက်မှန်ကိုပင့်တင်လိုက်သည်သူ၏မျက်ဝန်းနှက်များထဲတွင်မြည်သည့်လျှို့ဝှက်ချက်များရှာမတွေ့နိုင်တော့အောင်နှက်ဆိုင်လာသည်အမှန်တကယ်တွင်လင်းဟွမ်သည်ယူဖန်းကိုမတက်မီသူ၏ပါဇက်မှနောက်ထပ်အရေးကြီးသောသတင်းအချက်လက်တစ်ခုကိုနှိုက်ထုတ်နိုင်ခဲ့ပြီးဖြစ်သည်ယူဖန်းထံမှရရှိခဲ့သောတတိယမြောက်ပြစ်မှတ်မှာကျန်းဟိုင်မျိုးမှုခင်းတရားရုံး၏တရားသူကြီးချုပ်ဟောင်းကျန်းမင်ဂျင်းမင်းပင်ဖြစ်သည်သူသည်လွန်ခဲ့သောအနှစ်20ကမြေအောက်မှောက်ခိုကိုင်းများထံမှလက်ငွေအမြောက်များယူကာအမှုများကိုမှောက်လန့်ပေးခဲ့သည့်အဂတိလိုက်စားသူဖြစ်သည်လင်းဟွမ်သည်အိတ်ကက်ထဲရှိနာယီကိုကြည့်လိုက်သည်နောက်ထပ်သားကောင်တစ်ကောင်အတွက်ပိုက်ကုံကိုဖြန့်ကျက်ရန်အချိန်တန်ပြီဖြစ်သည်အပိုင်း30ကျန်းဟိုင်မျိုးစင်ကြေဖုံးရှိတိတ်ဆိတ်လာသောဇိမ်ခံအိမ်ယာဝင်းတစ်ခုဤနေရာသည်အငိမ့်စားတရားသူကြီးချုပ်ဟောင်းကျန်းမင်ဂျိမ်းမိန်နေထိုင်ရာနေရာဖြစ်သည်အသက်65နှစ်ရှိပြီဖြစ်သောကျန်းမင်သည်ယခုအခါလေးဖြတ်ဝေဒနာကိုအနှဲငယ်ခံစားနေရသဖြင့်ဝီချဲပေါ်တွင်သာအချိန်ကုန်ရတတ်သည်သို့သောသူ၏အိမ်တွင်အလှဆင်မှုများနှင့်ရှေးဟောင်းပစ္စည်းများကမူလွန်ခဲ့သောနှစ်ပေါင်းများစွာကတူရှာဖွေခဲ့သောမတရားသဖြင့်လက်ငွေများ၏ပြူစားမှုကိုဖော်ပြနေတကယ်သို့ပင်ညစ်နက်တကောင်အချိန်အပြင်ဘက်တွင်မိုးသက်လေပြင်းများတိုက်ခတ်နေသဖြင့်တကိုင်းများနယံနှင့်ရိုက်ခတ်တံများဆူညံနေသည်ကျမ်းမင်သည်အခန်းအတွင်းဝီချဲပေါ်တွင်ထိုင်ရင်းစာအုပ်ဖတ်နေစဉ်သူ၏နောက်ကျောဘက်မှတကားဖွင့်တံခက်ဖြော့ဖြော့ကိုကြားလိုက်ရသည်သူသည်အိမ်စီမျိုးသမီးနိုးလာသည့်အမှတ်ဖြင့်လှည့်မကြည့်ပဲလှမ်းပြောလိုက်သည်ငါ့ကိုရေနွေးတစ်ခွက်လောက်လာချပေးဦးသို့တော့ပြန်ထူးတံမရှိပေထိုအစားအေးဆက်လာသောဖနက်တံကတစ်ဖြက်ဖြက်နှင့်သူ့ထံသို့နီးကပ်လာခဲ့သည်ကျမ်းမင်စိတ်ထဲတစ်မျိုးထူးဆန်းသွားသဖြင့်ဝီချဲကိုအတင်းလှည့်ကြည့်လိုက်သောအခါ
သူရှိတွင်ရက်နေသူမှာအမဲရောင်ဝတ်စုံအရှိကိုဝတ်ဆင်ထားပြီးမျက်နှာတွင်နှာခေါင်းစည်းတက်ထားသည့်လူတစ်ယောက်ဖြစ်သည်ထိုလူ၏မျက်လုံးများကမှန်ပြီးလူနောက်ွယ်တွင်အေးဆက်ကြောက်မက်ဖွယ်တောက်ပနေ၏မင်းဘသူလဲဒီထဲကိုဘလို့ဝင်လာတာလဲကျမ်းမင်၏လေဖြတ်ထားသောနှုတ်ခမ်းများကတုံတုံရီရီဖြင့်မေးလိုက်သည်လင်းဟွမ်ကစကားမပြောဘဲလက်ထဲကသားတက်တာကိုမြောက်ပြလိုက်သည်ဓားသွားပေါ်တွင်အပြင်ကလျှက်စီးလက်မှုကြောင့်ငွေရောင်အလင်းတန်းတစ်ခုဖြတ်ပြေးသွားသည်မင်းကဝန်ကော်ဖုန်းနဲ့လူဖန်းကိုတတ်တဲ့သူလားကျမ်းမင်၏မျက်လုံးများကြောက်လန့်တကြားပြူးကျဲသွားပြီးအသက်ရှူတမ်းများမြန်ဆန်လာသည်ငါ့ကိုမတတ်ပါနဲ့ငါမှာပတ်စံတွေအများကြီးရှိတယ်မင်းလိုချင်တလောက်ယူပါလွန်ခဲ့တဲ့အနှစ်20ကဟွာရှီရွာကလူတက်မှုအကြောင်းမင်းမတ်မိလားလင်းဟွမ်၏အတန်ကတိုးညင်းတော်လဲဟိမ့်ထွက်နေသည်ကလေးမောင်ခိုကိုင်းရဲ့အမှုတွဲကိုမင်းဖြတ်ပေးခဲ့တာအဲ့ဒီကိုင်းရဲ့နောက်ွယ်ကတကယ်မွေကွင်းတက်တူပိုင်ရှင်ကဘသူလဲငါမသိဘူးငါကအထက်ကအမိတ်တိုင်းပဲလုပ်ခဲ့တာငါကိုတကယ်မပြောခဲ့ဘူးကျမ်းမင်ကငိုယိုရင်းညှင်းဆန်သည်လင်းဟွမ်သည်ဓာတ်ထိပ်ဖျားကိုကျမ်းမင်၏လေပင်တက်တဲ့သို့အသားအရထောက်လိုက်သည်မင်းမပြောရင်မင်းရဲ့ခန္ဓာကိုယ်ကိုမှုခင်းဆရာဝန်တယောက်လိုစုပ်ပြတ်သွားအောင်ငါကိုယ်တိုင်ခွဲစိတ်ပေးရလိမ့်မယ်ဓာသွား၏အေးဆက်မှုကကျမ်းမင်၏အရေးပြားတဲ့သို့စိတ်ဝင်သွားပြီးတွေးဆက်အချို့စိတ်ထွက်လာသည်မယနာမင်းနှင့်ထိတ်တိုက်တွေးနေရသောကျမ်းမင်သည်နောက်ဆုံးတွင်အသက်ကိုဖက်နှက်ထုတ်ကာအော်ပြောလိုက်လေတော့သည်ငါပြောမယ်အဲ့ဒီတုန်းကရဲဌာနရဲ့အပိုင်းဆက်အဲ့ဒီတုန်းကရဲဌာနရဲ့လက်ထောက်ညွှန်ကြားရေးမှူးချုပ်ဟောင်းကော်ကျန်ယွန်းဂူစညုံပဲကျမ်းမင်သည်အသက်ကိုလူရှူရင်းတုံရီဖြင့်အော်ပြောလိုက်သည်သူကအခုကျန်းဟိုင်မျိုးရဲ့ဩဇာအရှိဆုံးစီးပွားရေးလုပ်ငန်းရှင်ကြီးဖြစ်နေပြီးအဲ့ဒီတုန်းကကလေးမောင်ကိုအမှုတွေကိုဖုံးကွယ်ဖို့ငါ့ကိုဖိအားပေးခဲ့တာလဲသူပဲငါတကယ်ဘာမှမသိဘူးငါ့ကိုလွှတ်ပေးပါလင်းဟွမ်၏မျက်ဝန်းများအမှောင်ထုထဲတွင်ပုံမနှက်မှောင်သွားသည်ကော်ကျန်ယွန်းထိုအမည်ကိုသူကောင်းကောင်းသိသည်ယခုအခါမြို့တော်၏ထိပ်တန်းဘီလီယံနာတဦးဖြစ်ပြီးရဲဌာနနှင့်လည်းအဆက်အသွယ်ကောင်းမွန်စေဖြစ်သောလူဩဇာကြီးတဦးဖြစ်သည်မင်းတိတဲ့နာတွေအကုန်ပြောပြီးပြီပဲကျမ်းမင်လင်းဟွမ်၏လေတံကငရဲပြည်မှလာတဲ့ကဲ့သို့အေးဆက်လာသည်မင်းငါကိုလွတ်ပေးမယ်လို့ကတိပေးခဲ့တယ်လေကျမ်းမင်ကြောက်လန့်တကြားအော်ဟစ်လိုက်သည်ငါကမင်းကိုလွတ်ပေးမယ်လို့မပြောခဲ့ဘူးလင်းဟွမ်ကဓားကိုမြှောက်လိုက်သည်ဥပဒေကမင်းကိုအပြစ်မပေးနိုင်ခဲ့ပေမဲ့ငရဲပြည်ကတရားသူကြီးကတော့မင်းကိုစောင့်နေတယ်ဖြစ်နောက်တနေ့မနက်ခင်းတွင်ကျန်းဟိုင်မြို့တရားသူကြီးချုပ်ဟောင်းကျမ်းမင်၏ရုပ်လောင်းကိုသူ၏ဇိမ်ခံအိမ်ယာဧကန်အတွင်းဝီချဲပေါ်၌ပင်ပြန်လည်တွေ့ရှိခဲ့သည်သူ၏မျက်လုံးနှလုံးလုံးမှာဓာတ်ဖြင့်ထိုးဖောက်ဖျက်ဆီးခြင်းခံထားရပြီးပါးစပ်ထဲတွင်ငွေရည်ခွန်တစ်ခုကိုအတင်းထိုးထည့်ထားသည်သူ့ရင်ဘတ်ပေါ်တွင်တော့သွေးရဲဖြင့်ထွင်းထူထားသောနံပါတ်တစ်ခုရှိနေသည်3စုံထောက်ချုပ်ကုဟိုင်နှင့်အမှုစစ်ဆေးရေးအဖွဲ့အခင်းဖြစ်ပွားရာနေရာသို့ရောက်ရှိလာသောအခါတခန်းလုံးသွေးညီနှံများဖုံးလွှမ်းနေသည့်ကုဟိုင်သည်အလောင်း၏ရင်ဘတ်ကနံပါတ်3ကိုကြည့်ရင်းဒေါသတကြီးဖြင့်စပွဲကိုလက်သီးဖြင့်ထုလိုက်သည်3ယောက်ရှိပြီးဒီကွင်းဆက်လူသက်သမားကငါတို့မျက်နှာကိုဖျက်ရိုက်နေတာပဲရဲတပ်ဖွဲ့ဝင်တွေအကုန်လုံးကိုဆင့်ခေါ်လိုက်စမ်းကုဟိုင်ကအမိန်ပေးလိုက်ပြီးနောက်ဘေးတွင်ရက်နေသောလင်းဟွမ်ကိုလှည့်ကြည့်သည်လင်းဟွမ်မင်းဒီအလောင်းရဲ့ပုံစံကိုကြည့်ပြီးဘာကိုမြင်လဲလင်းဟွမ်ကတေဆုံးသူ၏ပျက်စီးနေသောမျက်လုံးများကိုတည်ငြိမ်စွာစိုက်ကြည့်လိုက်ရင်ပြန်ဖြေသည်လူသက်သမားကဒီတရားသူကြီးကိုမင်းမှာမျက်လုံးရှိရဲနဲ့မတရားမှုကိုမမြင်ချင်းရောက်ဆောင်ခဲ့တယ်ဆိုပြီးအပြစ်ပေးလိုက်တာပဲကုဟိုင်ငါတို့နောက်ထပ်ပြစ်မှတ်ကိုအမြန်မရှာနိုင်ရင်နံပါတ်4ကမကြခင်ရောက်လာဦးမှာပဲအပိုင်း7ရဲဗျူရို၏အထူးစုံစမ်းစစ်ဆေးရေးအခန်းခွဲအတွင်း၌လေထုကတင်းမာလုံးသဖြင့်အသက်ရှူရပင်ခက်ခဲနေသည်ဝန်ကော်ဖုန်းလူဖန်းနှင့်ကျမ်းမင်တေဆုံးသူ3ဦးစလုံး၏တပ်ပုံများနှင့်အပြန်အလှန်ဆက်နွယ်မှုများကိုအဖြူရောင်ပုတ်ပြားပေါ်တွင်ချိတ်ဆွဲထားသည်ကုဟိုင်ကအမှုတွဲစာရွက်များကိုစပွဲပေါ်သို့ပြစ်တင်လိုက်ပြီးခါထောက်ကရက်လိုက်သည်အသက်ခံရတဲ့3ယောက်လုံးကလွန်ခဲ့တဲ့အနှစ်20ကကလေးမောင်ကိုအမှုနဲ့ပတ်သက်နေတာတေချာသွားပြီးဒါပေမဲ့ထူးဆန်းတာကအဲ့ဒီတုန်းကအမှုတွဲတွေရဲ့မူရင်းစာရွက်စာတမ်းတွေကရဲဌာနရဲ့မော်ကွန်းတိုက်ထဲမှာမရှိတော့ဘူးတယောက်ကတမင်ဖြက်စီးထားတာလင်းဟွမ်ကဖြက်ကနဲ့မောကြည့်လိုက်သည်ဒါဆိုရင်အဲ့ဒီအမှုကိုဖုံးကွယ်နိုင်လောက်တဲ့အထိအာဏာရှိတဲ့ရဲအရာရှိကြီးတယောက်ပါဝင်ပတ်သက်နေတယ်လို့ပြောတာပေါ့ဟုတ်တယ်ကုဟိုင်ကခေါင်းညိတ်သည်ငါအဲ့ဒီတုန်းကတာဝန်ကျခဲ့တဲ့အငိမ့်စားရဲဟောင်းအချို့ကိုတိတ်တဆိတ်လိုက်မေးကြည့်တော့အားလုံးကနာမည်တစ်ခုကိုပဲညွှန်ပြကြတယ်လက်ထောက်ညွှန်ကြားရေးမှူးချုပ်ဟောင်းကော်ကျန်ယွန်းလူချင်းညံပဲသူကအခုကျန်းဟိုင်မျိုးရဲ့ထိတ်တန်းဘီလီယံနာကြီးဖြစ်နေပြီးလင်းဟွမ်မင်းရဲဌာနရဲ့အကြံပေးအနေနဲ့ကော်ကျန်ယွန်းကိုတွားရောက်မေးမြန်းဖို့ငါနဲ့အတူလိုက်ခဲ့ပေးပါကောင်းပြီလင်းဟွမ်ကတည်ငြိမ်စွာပင်သဘောတူလိုက်သည်တိုးတော့သူ၏ရင်ထဲတွင်မူမိတောင်တစ်ခုပောက်ကွဲလူနီးပါးဖြစ်နေခဲ့ပြီးမိခင်ကိုတတ်ခဲ့ပြီးညီမလေးကိုငရဲတွင်နဲ့ပစ်ချခဲ့သည့်နောက်ွယ်ကတကယ်လက်မဲကြီးနှင့်ထိတ်တိုက်တွေ့ရတော့မည်မဟုတ်ပါလားထိုနေ့မိုးလွယ်ပိုင်းတွင်ကုဟိုင်နှင့်လင်းဟွမ်တို့သည်ကော်ကျန်ယွန်းပိုင်ဆိုင်သော Zayan Group မိုးမျော်တိုက်ကြီး၏အထက်အမြင့်ဆုံးတွင်ရှိသောဥက္ကဋ္ဌရုံးခန်းသို့ရောက်ရှိလာကြသည်ရုံးခန်းအတွင်း၌အသက်60ခန့်ရှိပြီဖြစ်သောကော်ကျန်ယွန်းသည်ဈေးကြီးလာသောဝတ်စုံကိုဝတ်ဆင်ထားပြီးစစ်လိပ်တောက်ရင်းသူတို့ကိုစောင့်ကြပ်ကြည့်ရှုနေသည်သူ၏ခန္ဓာကိုယ်ထက်တွင်အာနာရှိသူတဦး၏အငွေ့တက်များပြည့်နှက်နေတော်လဲသူ၏မျက်လုံးများကမူမြေခွေးတစ်ကောင်ကဲ့သို့ကောက်ကျစ်စင်လဲလာသည်စုံထောက်ကုမင်းတို့ငါစီကိုဘာကိစ္စနဲ့လာတာလဲငါကအလုံများတဲ့သူပြကော်ကျန်ယွန်းကမောက်မာသောလေတံဖြင့်မေးလိုက်သည်ဥက္ကဋ္ဌကော
လွန်ခဲ့တဲ့ရက်ပိုင်းကတည်ဆုံသွားတဲ့တရားသူကြီးချုပ်ဟောင်းကျမ်းမင်ရဲ့အမှုအကြောင်းမေးချင်လို့ပါသူမသေးခင်ကဥက္ကဋ္ဌကော်နဲ့ပတ်သက်တဲ့အတိတ်ကလှုပ်ဝက်ချက်အချို့ကိုခြံထားခဲ့တယ်လို့သတင်းရထားပါတယ်ကုဟိုင်ကစကားနာထိုးလိုက်သည်တော်ကြံယုံဤမျက်နှာအနှဲငယ်ပြတ်သွားတော့လဲချက်ချင်းပင်ရေမောလိုက်သည်ကျမ်းမင်ကလေဖြတ်ပြီးစိတ်ဖောက်ပြန်နေတာကြားပြီးအဲ့ဒီလိုအယူစကားကိုယုံပြီးငါစီအထိလာလာစုံထောင်းငါမှာအတိတ်ကလှုပ်ဝက်ချက်ဘာမှမရှိဘူးဥပဒေကြောင်းအရစကားပြောချင်ရင်ငါရှိနေနဲ့ပဲပြောလိုက်ပါထိုစဉ်ဘေးတွင်တိတ်ဆိတ်စွာရက်နေသောလင်းဟွမ်ကကောကြံယုံဤရှေ့သို့ဖြင်းညင်းစွာတိုးသွားသည်သူသည်ကောကြံယုံဤလက်ကောက်ဝတ်ကိုစိုက်ကြည့်လိုက်တော့လဲထိုနေရာတွင်ဈေးကြီးလာသောနာရီတစ်လုံးကိုသာဝစ်ဆင်ထားပြီးတတူးကိုဖုံးကွယ်ထားပုံရသည်ဥက္ကဋ္ဌကောလင်းဟွမ်ဤအတန်ကအေးဆက်လွန်လာသဖြင့်ရုံးခန်းတစ်ခုလုံးစောင်းတွင်ကဲ့သို့ချမ်းစိမ့်သွားသည်လူသက်သမားကအတိတ်ကရာဇဝတ်မှုတွေကိုတစ်ခုချင်းစီလိုက်လံအပြစ်ပေးနေတာဝန်ကော်ဖုံးလူဖန်းချမ်းမင်းအခု3ယောက်ရှိပြီးနံပါတ်4ကဘသူဖြစ်လာမလဲဆိုတာဥက္ကဋ္ဌကောကြိုတွက်ထားပြီးပြီလားကောကြံယုံသည်လင်းဟွမ်ဤမျက်လုံးများကိုကြည့်ရင်ရုတ်တရက်ကြောချမ်းသွားသလိုခံစားလိုက်ရသည်ဤရဲ့အကြံပေးလေးဤမျက်လုံးများကသူ့ကိုလူတစ်ယောက်လိုကြည့်နေခြင်းမဟုတ်ပဲတားကောင်ကိုကြည့်နေသည့်တေးမင်းကဲ့သို့ဆူရှာလွန်နေသောကြောင့်ဖြစ်သည်အပိုင်း73ကောကြံယွန်းသည်ဆိုဖာနောက်မိကိုအရှိန်ဖြင့်မိချလိုက်ရင်လင်းဟွမ်ကိုစူးစိုက်ကြည့်လိုက်သည်သူ၏မျက်နှာတွင်မောက်မာမှုများရော့ကျသွားပြီးအေးဆက်ခတ်ထန်သောအရိပ်ရောင်များအစားထိုးဝင်ရောက်လာသည်ရဲအကြံပေးလေးမင်းစကားပြောတာရဲရင်လှချီလာကောကြံယွန်းကစစ်လိပ်ပြာများကိုဖန်ပြခွက်ထဲသို့ခါချရင်းလေတံကိုနှိပ်လိုက်သည်ဒါပေမဲ့တတိထားဦးကျန်းဟိုင်မြို့မှာငါ့ကိုအဲ့ဒီလိုလေတံနဲ့စိန်ခေါ်ခဲ့တဲ့သူတွေအခုဘယ်မှာလဲဆိုတာမြေမြုပ်တကြိုမြေပြင်တွေကိုတွားမေးကြည့်ရင်သိလိမ့်မယ်ချင်းချောက်တာလားဥက္ကဋ္ဌကောကုဟိုင်ကကြားကဖြတ်ပြောရင်းရှေ့သို့တိုးလိုက်သည်မဟုတ်ပါဘူးစုံထောက်ကူငါကသတိပေးယုံတင်မှာကောကြံယုံကမတ်တက်ထွက်လိုက်ပြီးသတင်းပေါက်ကြီးစီတို့ရှောက်သွားသည်ငါမှလှုပ်เสียအလုပ်တွေအများကြီးရှိသေးတယ်စီးပွားရေးသမားတယောက်အနေနဲ့ငါအချိန်တွေကပတ်စံပဲမင်းတို့မှာဖမ်းဝရမ်းမပါလာရင်တော့ငါယုံကန်ထဲကနေထွက်သွားပေးဖို့တောင်းပန်မရစေကုဟိုင်ကအန်ကျိတ်လိုက်တော့လဲလောလောဆယ်တွင်မြည်တိသက်တေအထောက်ထားများမရှိသေးသဖြင့်ဘာမျှဆက်မလုပ်နိုင်ပေကောင်းပြီဥက္ကဋ္ဌကောဒါပေမဲ့ဒီအမှုကဒီများနဲ့တင်ပြီးသွားမှာမဟုတ်ဘူးဆိုတာခမည်းကောင်းကောင်းသိထားပါကုဟိုင်နှင့်လင်းဟွမ်တို့ဥက္ကဋ္ဌရုံးခန်းထဲမှထွက်လာခဲ့ကြသည်လက်လီကားအတွင်ရောက်သောအခါကုဟိုင်ကလင်းဟွမ်ကိုကြည့်လိုက်သည်လင်းဟွမ်စောစောကမင်းပြောတာနည်းနည်းလွန်သွားတယ်လို့ပဲကောကြံယုံကတာမန်လူမဟုတ်ဘူးသူကအထက်လူကြီးတွေနဲ့ကောရဲချုပ်နဲ့ကောအကုန်အဆက်အသွယ်ရှိတာတက်တည်မရှိပဲသူ့ကိုသွားဆွရင်မင်းအတွက်အန္တရာယ်ရှိနိုင်တယ်ငါသိတယ်ကုဟိုင်လင်းဟွမ်ကတည်ငြိမ်စွာပြန်ဖြေလိုက်သည်တိုးတော့သူ၏စိတ်ထဲတွင်မူဥက္ကဋ္ဌရုံးခန်းထဲ၌ရှိနေစဉ်ကကောကြံယုံစစ်လိမ့်ညက်ထားသည့်ညာဘက်လက်ကောက်ဝတ်တွင်ရှိသောဖြူဖြော့ဖြော့အမာရွတ်ကြီးကိုမြင်အောင်နေခဲ့သည်ထိုအမာရွတ်သည်တက်တူးတစ်ခုကိုလေစာဖြင့်အတင်းအကျပ်ဖျက်ဆီးထားသည့်ပုံစံမျိုးဖြစ်သည်လင်းဟွမ်၏မှုကင်းစေးပညာအတွေ့အကြုံအရထိုနေရာတွင်ယခင်ကငွေကွင်းတက်တူးရှိခဲ့သည်မှာ100%သေချာသည်မင်းတက်တူးကိုဖျက်လို့ရပေမဲ့မင်းလက်မှာဆုံးပေခဲ့တဲ့သွေးတွေကိုတော့ဘယ်တော့မှဖျက်လို့ရမှာမဟုတ်ဘူးကောကြံယွန်းလင်းဟွမ်သည်စိတ်ထဲမှကြိမ်ဆူလိုက်သည်တစ်ဖက်တွင်မူရုံးခန်းထဲ၌ကြံရစ်ခဲ့သောကောကြံယွန်းသည်ချက်ချင်းပင်သူ၏လှုပ်ဝက်ဖုံးကိုထုတ်ကာနံပါတ်တစ်ခုသို့ခေါ်ဆိုလိုက်သည်သူ၏မျက်နှာတစ်ခုလုံးကြောက်ရွံ့ဒေါသထွက်မှုကြောင့်တုန်ရင်နေသည်ဟဲလိုငါစီကိုရဲပြူတို့ကကောင်းတွေလာသွားတယ်အဲ့ဒီထဲကလင်းဟွမ်ဆိုတဲ့အကြံပေးကောင်လေးရဲ့မျက်လုံးတွေကလွန်ခဲ့တဲ့အနှစ်20ကဟွာရှီရွာကကောင်မလေးရဲ့အကိုနဲ့တူနေတယ်လို့ပဲမင်းချက်ချင်းစုံစမ်းစမ်းလင်းဟွမ်ရဲ့နောက်ကျောင်းရာဇဝင်အကုန်လုံးကိုငါစီယူခဲ့အပိုင်း14ကျန်းဟိုင်မျိုး၏ညဦးပိုင်းသည်မိုးတိမ်မင်းများနှင့်အတူမှောင်မှောင်မိုင်းမိုင်းရှိလာသည်လင်းဟွမ်သည်သူ၏တိုက်ခန်းချင်းလေးတွင်ရှိစပွဲခုံတွင်ထိုင်ရင်းစာရွက်အချို့ကိုမိရှို့ဖျက်ဆီးနေသည်ကောကြံယုံကသူ့နောက်ကျောင်းကိုစုံစမ်းတော်မူကိုသူကြိုတင်တွက်ဆထားပြီးဖြစ်သည်သူ၏ရဲဌာနကကိုရေးချက်လက်များကိုလွန်ခဲ့သောနှစ်ပေါင်းများစွာကတည်းကတည်သက်စွာပြင်ဆင်မှုမှန်ထားခဲ့သဖြင့်အပေါ်ယံကြည်ယုံနှင့်မူမြည်သည့်တန်တရားဖြစ်ပွေရာမျှတွေ့ရှိနိုင်မည်မဟုတ်ပေဒါပေမဲ့မြေခွေးအိုကြီးကအလွယ်တကူလက်လျှော့မှာမဟုတ်ဘူးလင်းဟွမ်ကရေရွတ်လိုက်သည်ထိုစဉ်သူ၏လှုပ်ဝက်လက်ကင်ဖုံးထဲသို့စာတိုးစံတစောင်းဝင်လာသည်မြင်းမှာသူငွေပေး၍ငှားရမ်းထားသောမြေအောက်သတင်းပေးတဦးထံမှဖြစ်သည်ဥက္ကဋ္ဌကောကလာမဲ့တောက်ကြနေညမှာမြို့စင်ချေဖုံးကဇိမ်ခံတင်မောပေါ်မှာတီးတန့်ပါတီပွဲတစ်ခုလုပ်ဖို့ရှိတယ်အဲ့ဒီပွဲကိုအဆောင်ရှောက်တွေအပြည့်နဲ့သွားမှာလင်းဟွမ်ဤနှက်ခမ်းဖျားတွင်အေးဆက်သောအပြုံးတစ်ခုပေါ်လာသည်ကောကြံယွန်းသည်ကွင်းဆက်လူသက်သမား၏အန္တရာယ်မှကာကွယ်ရန်အတွက်လူအများကြီးရှိပြီးရဲများလွယ်လွယ်ကူကူမလာနိုင်သည့်မြစ်လယ်ကဇိမ်ခံတင်မောပေါ်တွင်ပုံအောင်ရန်ကြိုးစားခြင်းဖြစ်သည်မင်းအတွက်တော့အဲ့ဒီတင်မောကအလုံးကြုံဆုံးနေရလို့ထင်နေမှာပဲကောကြံယွန်းလင်းဟွမ်ကဓာတ်အိမ်ထဲသို့တားတက်ထားကိုပြန်ထည့်ရင်းတွေးလိုက်သည်ဒါပေမဲ့အဲ့ဒီနေရာကမင်းအတွက်အပြင်ထွက်ပေါက်မရှိတဲ့အကောင်းဆုံးသောတချိုင်းကုန်းဖြစ်လာလိမ့်မယ်တစ်ဖက်တွင်မူစုံထောက်ချုပ်ကူဟိုင်သည်ရဲပြူရုံးခန်းတွင်တယောက်တည်းကြံရစ်ခဲ့ကအမှုတွဲများကိုပြန်လည်စစ်ဆေးနေသည်သူသည်ဝန်ကော်ဖုံးလူဖန်းနှင့်ကျမ်းမင်တို့တည်ဆုံခဲ့သည့်အခင်းဖြစ်ပွားရာနေရာကမှုခင်းစေးပညာအစီရင်ခံစာများကိုစပွဲပေါ်တွင်ဖြန့်ခင်းလိုက်သည်အားလုံးကတစ်ချက်တည်းနှင့်အသက်ရှူလမ်းကြောင်းကိုဖျက်တောက်ထားခြင်းဖြစ်ပြီးဒဏ်ရာများမှာမီလီမီတာအထိတိကျလွန်လာသည်ခန္ဓာကိုယ်တိဆောက်ပုံကိုဒီလောက်အထိကျွမ်းကျင်တာမှုကင်းဆရာဝန်ဒါမှမဟုတ်ကုဟိုင်ဤစိတ်ထဲတွင်အတွေးတစ်ခုဖြက်ကနေဝင်လာပြီးကြောချမ်းသွားခဲ့သည်သူသည်လင်းဟွမ်ဤထိုင်ကုန်လုတ်ကြီးကိုလှည့်ကြည့်မိရင်မျက်မှောင်ကုတ်လိုက်မိလေတော့သည်အပိုင်း15
တောကြနေညကျန်းဟိုင်မြစ်ပြင်ကျဲကြီးသည်မောင်မိုက်နေပြီးမြစ်လယ်တွင်ခုတ်မောင်းနေသော Royal Serpent စိန်ခံတင်မောကြီးထံမှမီးအောင်စုံများနှင့်တချင်းတံများကလေထဲတွင်လွင့်ပြန်နေသည်တင်မောပေါ်တွင်မြို့တော်၏ထိပ်တန်းအာဏာရှိသူများနှင့်လူချမ်းသာအချို့ကော်ကြံ့ယွန်းကန်လန်းသောပါတီပွဲ၌ပျော်ပါနေကြသည်တင်မော၏စင်ကြံလန်းများနှင့်တကားဝတိုင်းတွင်နှစ်ချက်တက်ထားသည့်ကြေးစားတက်တော်ဆောင်အယောက်20ခန့်ကစနစ်တကျကင်းလှည့်နေကြသဖြင့်ရင်ကောင်းတကောင်ပင်တရင်ကျွတ်အောင်ဖြတ်တန်းရန်မလွယ်ကူပေဥက္ကဋ္ဌကောဒီလောက်အထိအဆောင်လျှောက်တွေချထားတာဘာကိုစိတ်ပူနေတာလဲကော်ကြံ့ယွန်းဤဘေးတွင်ထိုင်နေသောရဲရရှိကြီးတူကအရက်ခွက်ကိုမြှောက်ရင်းရေမောကမေးလိုက်သည်တတိဆိုတာပိုတဲမရှိဘူးဗျာကော်ကြံ့ယွန်းကစီကရက်ကိုမီးညှိရင်းအေးဆက်စွာပြန်ပြောသည်မြို့ထဲမှာပတ်သက်နေတဲ့ကွင်းဆက်လူသက်သမားကတာမန်ကောင်မဟုတ်ဘူးငါလူတွေစုံစမ်းရတဲ့လောက်ရဲဌာနကအကြံပေးကောင်လေးလင်းဟွန်ရဲ့အတိတ်ရာဇဝင်ကအတူတွေဖြစ်နေတယ်သူကလွန်ခဲ့တဲ့အနှစ်20ကဟွာရှိရွာကကောင်လေးပဲဘာရဲရရှိကြီးမျက်လုံးပြူးသွားသည်ဒါဆိုအဲ့ဒီလူသက်သမားကလင်းဟွန်ပေါ့ငါအခုပဲရဲတွေကိုဖမ်းခိုင်းလိုက်မယ်မလိုဘူးငါသူ့ကိုဒီတင်မောပေါ်ကိုဖိတ်ခေါ်ထားပြီးကော်ကြံ့ယွန်းဤနှက်ခမ်းပြားတွင်ကောက်ကျစ်သောအပြုံးတစ်ခုပေါ်လာသည်ရဲပြူရိုကိုတရင်ချက်လက်တည်ရထားတဲ့ဆိုပြီးလှုပ်ဝက်ချက်စာတစ်စောင်ပို့ပြီးဒီကိုခေါ်လိုက်တာသူရောက်လာတာနဲ့အရှင်လက်လက်ဖမ်းပြီးမြစ်ထဲပစ်ချလိုက်ရုံပဲဥပဒေကသူ့ကိုမတတ်နိုင်ရင်ငါကိုယ်တိုင်တတ်မယ်ထိုစဉ်တင်မောဤမိစက်ခန်းတွင်၌ချက်ချင်းဆိုသလိုမိကိုငွေအချို့အလိမ့်လိုက်ထွက်ပေါ်လာပြီးတင်မောကြီးတစ်ခုလုံးဝုန်းကနဲ့မှောင်တိကျသွားခဲ့သည်တချင်းတန်များရက်တန်သွားပြီးပါတီပွဲအတွင်းရှိအမျိုးသမီးများ၏အော်ဟစ်တန်များဆူညံသွားသည်ဘာဖြစ်တာလဲမိဆက်ခန်းကိုအမြန်သွားကြည့်စမ်းတက်တော်ဆောင်ကောင်းဆောင်ကအော်ပြောလိုက်သည်မောင်မိုက်နေသောတင်မောကုန်းပတ်ပေါ်တွင်အမဲရောင်ကုန်းအင်ကြီးအရှိကိုဝစ်ဆင်ထားသည့်လင်းဟွမ်သည်တိတ်ဆိတ်စွာလှုပ်ရှားနေခဲ့ပြီဖြစ်သည်သူသည်မျက်မှန်ကိုချွတ်ထားပြီးမျက်လုံးများကအမှောင်ထဲတွင်ကျင့်သားရနေသည်အဆင့်ရှင်းလင်းရေးစပြီးလင်းဟွမ်ကတိုးညင်းစွာရေရွရင်းလက်ထဲကတားတက်ထားကိုတင်းကျပ်စွာစုပ်ကင်လိုက်လေတော့သည်အပိုင်း16အာမောင်မိုက်နေသောစင်ကြံလန်းထဲမှတက်တော်ဆောင်တဦး၏လေချောင်းကွဲတံကလေထဲတွင်ခဏမျှပေါ်လာပြီးပြန်လည်ငြိမ်သက်သွားသည်လင်းဟွမ်သည်တွေးဆုံနေသောဓာတ်ကိုဝစ်စုံမဲ့ဖြင့်အตาအရာတုပ်လိုက်ရင်းအလောင်းကိုအမှောင်ရိပ်ထဲသို့ဆွဲသွင်းလိုက်သည်သူ၏လှုပ်ရှားမှုများကတောလိုက်ကြောင်ကောင်းကဲ့သို့ငြိမ်သက်လွန်ပြီးမြန်ဆန်လွန်လာသည်တင်မောပေါ်ရှိတက်တော်ဆောင်များသည်အုပ်စုခွဲ၍ရှာဖွေနေကြတော့လဲလင်းဟွမ်အတွက်မူရင်းတို့မှာတယောက်ချင်းစီကိုမျက်ရမည်တားကောင်များသာဖြစ်သည်3မိနစ်အတွင်းမှာပင်ကုန်းဘက်ပေါ်ကကင်းသမား4ဦးမှအတန်ပင်မထွက်နိုင်ပဲတွေးအိုင်ထဲသို့လဲကျသွားခဲ့ပြီဖြစ်သည်တစ်ဖက်တွင်မူတင်မော၏ဝက်အခန်းတွင်၌ကော်ကြံ့ယွန်းသည်ကနာမငြိမ်ဖြစ်လာသည်အပြင်ဘက်မှတိတ်ဆိတ်လွန်းနေခြင်းကသူ့ကိုပို၍ခြောက်ခြားစေသည်မိကဘာလို့အခုထိပြန်မလာသေးတာလဲဟဲ့လို့အပြင်ကလူတွေဘာဖြစ်နေတာလဲထူဆန်းကော်ကြံ့ယွန်းကနှစ်ချက်ထဲသို့အော်ပြောလိုက်တော့လဲတစ်ဖက်မှစူညံသောလိုင်းတံများနှင့်တွေးညီတန်ဆွတ်နေသည့်အသက်ရှူတန်ပြင်းပြင်းမှအပါဘာတံများပြန်မကြားရပေဥက္ကဋ္ဌကောအခြေအနေမကောင်းဘူးငါတို့ဒီနေရာကနေအမြန်ထွက်မှဖြစ်မယ်ဘေးကရဲရရှိကြီးကတနက်ကိုထုတ်ရင်းတုံတုံကြီးဖြစ်ပြောလိုက်သည်သူတို့နှစ်ဦးအခန်းတကားကိုဖွင့်ရန်ပြင်လိုက်စင်မှာပင်အခန်းတကားမကြီးကအပြင်မှအရှိန်ပြင်းစွာကန်ကြောက်ချင်းခံလိုက်ရသဖြင့်ဝုန်းကနေပွင့်ထွက်သွားခဲ့သည်မုံတိုင်းတန်ကြောင့်လွတ်စင်လာသောလေပြင်းများနှင့်အတူတကားဝတွင်အရိပ်မဲကြီးတစ်ခုမတ်တက်ရက်နေသည့်လျှက်စီးလက်မှုကြောင့်လင်းထိန်သွားသောအလင်းရောင်အောက်တွင်ထိုလူ၏လက်ထဲကဓာတ်သွားပေါ်မှသွေးဆက်များကကျမ်းပြင်ပေါ်သို့တစ်ဖြက်ဖြက်ကျဆင်းနေသည်ကိုသူတို့အထင်ရှားမြင်လိုက်ရသည်လင်းဟွမ်ကော်ကြံ့ယွန်းအနောက်သို့ခြေလန်းနှဲငယ်ဆုပ်လိုက်မိသည်ဥက္ကဋ္ဌကောပါတီပွဲကအခုမှတကယ်စတာပါလင်းဟွမ်၏အတန်ကညစ်နက်တက်ကောင်ထက်ပို၍အေးဆက်နေခဲ့လေတော့သည်အပိုင်း18ဖြစ်စမ်းသူ့ကိုအသေးပြစ်သက်ဆန်းကော်ကြံ့ယွန်းကကြောက်လန့်တကြားဖြင့်ဘေးကရဲရရှိကြီးကိုအတင်းတွန်းလွှတ်ရင်းအော်ဟစ်လိုက်သည်ရဲရရှိကြီးသည်တုံရင်နေသောလက်များဖြင့်တနက်ကိုမြောက်ကလင်းဟွမ်ရှိရာတကားဝါသို့ပစ်ခတ်ရန်ချိန်ရွယ်လိုက်သည်သို့သောလင်းဟွမ်၏လှုပ်ရှားမှုကပို၍မြန်ဆန်လာသည်သူသည်ရှေ့သို့လျှက်စီးကဲ့သို့တိုးဝင်လိုက်ပြီးဓာတ်ကင်ထားသည့်ညာလက်ကိုဝေယမ်းလိုက်သည်ဖြက်ရဲရရှိကြီးအော်တန်ကအခန်းတွင်ဟိန်းထွက်သွားသည်သူ၏တနက်ကင်ထားသောညာလက်ကောက်ဝတ်သွေးကြောမကြီးသည်တိကျစွာဖျက်တောက်ခြင်းခံလိုက်ရသဖြင့်တနက်မှာကျမ်းပြင်ပေါ်သို့ဝုန်းကားနှင့်ကျသွားခဲ့သည်လင်းဟွမ်ကအရှိန်မသေးပဲထိုရရှိကြီး၏ရင်ဘတ်ကိုတထောင်ဖြင့်စောင့်ကန်လိုက်ရနေရန်နှင့်စောင့်ကာသတိလေးလဲကျသွားခဲ့လေတော့သည်ယခုအခါအခန်းချင်းလေးတွင်ကော်ကြံ့ယွန်းနှင့်လင်းဟွမ်နှစ်ဦးတည်းသာကြံရှိတော့သည်မင်းငါကိုတက်ရင်ဥပဒေကမင်းကိုခွင့်လွှတ်မှာမဟုတ်ဘူးငါမှာအာနာရှိတယ်ပတ်စံရှိတယ်ကော်ကြံ့ယွန်းကဆိုဖာနောက်သို့အတင်းပုံရင်မျက်နှာတစ်ခုလုံးဖြူဖြော့ကပြောရှာသည်ဥပဒေလင်းဟွမ်ကဖြင်းညင်းစွာရှောက်လာရင်အေးဆက်စွာရေမောလိုက်သည်လွန်ခဲ့တဲ့အနှစ်20ကငါအမေသွေးအိုင်ထဲမှာတိတ်ဆုံးခဲ့ရတော့ကမင်းတို့ရဲ့ဥပဒေပဲရောက်နေလဲငါညီမလေးကိုမြေအောက်ငရဲခန်းနဲ့ရောင်းစားပြီးနှိပ်စက်ခဲ့ကြတော့ကမင်းတို့ရဲ့ဥပဒေပဲမှာလဲလင်းဟွမ်သည်ကော်ကြံ့ယွန်းဤကော်လာစကိုဘယ်လက်ဖြင့်တင်းကျပ်စွာဆွဲဆုပ်လိုက်ပြီးနေရန်တို့အရှိန်ဖြင့်စောင့်တွန်းလိုက်သည်ပြီးနောက်ညာလက်ကဓာတ်ထိပ်ဖျားကိုကော်ကြံ့ယွန်းဤညာဘက်လက်ကဝတ်ကအမာရုပ်ပေါ်သို့ထောက်လိုက်သည်မင်းတတူးကိုဖျက်ထားပေမဲ့ဒီနေရာမှာရှိခဲ့တဲ့မွေကွင်းကတော့မင်းရဲ့ဝိညာဉ်အထိဆွဲထင်နေတော့မယ်ကော်ကြံ့ယွန်းလင်းဟွမ်ဤမျက်လုံးများကတွေးအောင်လွှမ်းနေသည်ငါတောင်းပန်ပါတယ်အဲ့ဒီညကမင်းမေကိုငါကိုယ်တိုင်တတ်တာမဟုတ်ဘူးငါကဂိုင်းကောင်းဆောင်ရဲ့အမိတ်တိုင်းလိုက်ဖမ်းပေးုံတင်ပါတကယ်လူသက်သမားကကော်ကြံ့ယွန်းအသက်လူကအော်ပြောရန်ကြိုးစားစင်မှာပင်
တင်မောအပြင်ဘက်မြေကမ်းနားဘက်မှရဲကားအော်တန်များတဝီဝီဖြင့်ထွက်ပေါ်လာပြီးဆက်လိုက်မိကြီးများကတင်မောပြတင်းပေါက်မှတဆင့်အခန်းထဲသို့ဖြတ်တန်းလင်းထိန်လာခဲ့သည်စုံထောက်ချုပ်ကူဟိုင်နှင့်ရဲအဖွဲ့အခင်းဖြစ်ပွားရာနေရာသို့အချိန်မီရောက်ရှိလာခြင်းဖြစ်သည်အပိုင်း18ရဲတွေလာပြီးမင်းငါကိုတက်ရင်မင်းလဲလွတ်မှာမဟုတ်ဘူးကောကြက်ယွန်းသည်အပြင်ဘက်ကအော်တန်များကိုကြားလိုက်ရသဖြင့်မျောလင်းချက်ရောင်ကြီးတန်းလာကအာကိုတကြီးအော်ဟစ်လိုက်သည်လင်းဟွန်သည်ဆက်လိုက်မီးရောင်များတစ်ဖြက်ဖြက်ဝင်လာနေသောပြတင်းပေါက်ကိုတစ်ချက်များလှည့်ကြည့်လိုက်သည်သူ၏မျက်နှာတွင်ကြောက်ရွံ့တုန်လှုပ်မှုလုံးဝမရှိဘဲခါတီအေးဆက်သောအပြုံးတစ်ခုသာထင်ဟပ်နေသည်ကူဟန်ရောက်လာတာငါတွက်ထားတာထက်9မိနစ်လောက်စောနေတယ်လင်းဟွန်ကတိုးညင်းစွာရေရိုးလိုက်သည်ဒါပေမဲ့ကောကြက်ယွန်းဒီ9မိနစ်ကမင်းရဲ့အသက်ကိုကယ်တင်နိုင်မယ်လို့ထင်နေတာလားမင်းဘာလို့မလို့လဲကောကြက်ယွန်းမျက်လုံးများပြူးကျသွားသည်ငါညီမလေးခံစားခဲ့ရတဲ့ငရဲကိုမင်းလဲသွားပြီးခံစားကြည့်လိုက်ဦးလင်းဟွန်သည်စကားဆုံးတွင်လက်ထဲကတားတက်တာကိုမြောက်ကကောကြက်ယွန်း၏ရင်ဘတ်တက်သို့အရှိန်ပြင်းစွာစိုက်ချလိုက်သည်ပလုတ်အိုးကောကြက်ယွန်း၏မျက်လုံးများလဲထွက်သွားပြီးပါးစပ်မှသွေးများပန်းထွက်လာသည်လင်းဟွန်သည်ဓားကိုပြန်မနှုတ်ဘဲကောကြက်ယွန်း၏ခန္ဓာကိုယ်ကိုဝှေ့ယမ်းကပြတင်းပေါက်မှတဆင့်အောက်ကလှိုင်းထန်နေသောကျန်းဟိုင်မြင့်ပြင်ကျဲကြီးတဲ့သို့အရှိန်ဖြင့်တွန်းချလိုက်လေတော့သည်ဝုံကောကြက်ယွန်း၏ရုပ်လောင်းသည်မြစ်ရည်ပြင်ထဲသို့နစ်မြုပ်ပြောက်ကွယ်သွားသည်လင်းဟွန်သည်ချက်ချင်းပင်အိတ်ကက်ထဲမှကြိုတင်ပြင်ဆင်လာသောငွေရည်ခွန်တစ်ခုကိုအခန်းကျမ်းပြင်ပေါ်သို့ပြစ်ချလိုက်ပြီးနေရန်ပေါ်တွင်မိမိ၏သွေးဆိုးနေသောလက်ချောင်းများဖြင့်နံပါတ်တစ်ခုကိုအမြန်ဆုံးရေးချစ်လိုက်သည်၄ထိုစဉ်အခန်းတကားမကြီးဝုန်းကားနှင့်ထပ်မံပွင့်ထွက်သွားပြီးတနက်ကင်ထားသောစုံထောက်ချုပ်ကူဟိုင်နှင့်ရဲအရာရှိအမြောက်များအခန်းထဲသို့အတင်းဝင်ရောက်လာကြသည်လက်နက်ချဆန်းလက်မြောက်ထားကူဟိုင်ကအော်ပြောရင်းအခန်းထဲကိုကြည့်လိုက်ရာသွေးအိုင်ထဲတွင်လဲနေသောရဲရရှိကြီးနှင့်နန်ရန်ကနံပါတ်၄သွေးစာလုံးကိုမြင်လိုက်ရသဖြင့်မှင်တက်သွားသည်တကားဝနှင့်မလန့်မကန့်တွင်တော့ဝစ်စုံနှဝတ်ထားပြီးလက်ကောက်ဝတ်သွေးထွက်နေသောလင်းဟွန်ကလဲကျနေရမှလူးလဲထနေသည်ကိုတွေ့လိုက်ရသည်လင်းဟွန်မင်းပါဖြစ်သွားတာလဲကူဟိုင်ကတနက်ကိုအောက်ချရင်လင်းဟွန်ထံသို့အပြေးလွှားသွားရောက်တွဲထူလိုက်သည်လင်းဟွန်ကအသက်ကိုလူရှူဟန်ပြုလုပ်ရင်းဖြူဖြော့နေသောမျက်နှာဖြင့်ကူဟိုင်ကိုကြည့်ကအားနည်းလာသောလေတံဖြင့်ပြောလိုက်သည်ကူဟိုင်လူတက်သမားကွင်းဆက်လူတက်သမားကဝစ်စုံနဲ့သူကော်ကြက်ယွန်းကိုတက်ပြီးမြစ်ထဲတွန်းချလိုက်ပြီးငါသူ့ကိုတားဖို့ကြိုးစားပေမဲ့မရှင်နိုင်ခဲ့ဘူးအပိုင်း19လူနာတင်ကားအမြန်ခေါ်ဆန်းကမ်းခြေဆောင်တက်ဖွဲ့ကိုလည်းဆက်သွဲပြီးမြစ်ထဲကိုလူအမြန်ချရှာခိုင်းလိုက်ကူဟိုင်ကအခန်းပြင်သို့လှမ်းអော်ပြီးနောက်လင်းဟွမ်၏လက်ကောက်ဝတ်တန်ရာကိုသူ့လက်ကင်ပေါ်ဖြင့်တင်းကျပ်စွာစီးပေးလိုက်သည်စိတ်အေးထားပါလင်းဟွမ်မင်းတန်ရာကတိတ်မပြင်းပါဘူးလူတက်သမားဘယ်ဘက်ကိုပြေးသွားလဲသူအမဲရောင်ဝစ်စုံနဲ့အခန်းပြတင်းပေါက်ကနေမြစ်ထဲကိုကော်ကြက်ယွန်းနဲ့တူခုန်ချသွားတာလင်းဟွမ်ကမျက်လုံးများကိုမှေးစင်းလျက်နာကျင်ခံစားနေရသည့်ပုံစံဖြင့်အသက်ရှူပြင်းပြင်းရှူရင်းပြောလိုက်သည်သူ့ရဲ့လှုပ်ရှားမှုတွေကအယမ်းမြန်တယ်ငါ့ကိုဓာတ်နဲ့တစ်ချက်ခုတ်ပြီးကော်ကြက်ယွန်းကိုမြစ်ထဲတွန်းချပစ်လိုက်တာပဲကူဟိုင်ကပြတင်းပေါက်မှတဆင့်လှိုင်းထန်နေသောကတ္တရာစိတ်ကဲ့သို့မင်းမောင်နေသည့်မြစ်ရည်ပြင်ကြီးကိုငုံကြည့်လိုက်သည်ရဲလေအချို့နှင့်ကယ်ဆယ်ရေးသမားများမြစ်ထဲသို့ဆက်လိုက်မိကြီးများထိုးကာရှာဖွေနေကြတော့လဲမုန်တိုင်းတန်ကြောင့်မြစ်ရည်စီးကတန်လွန်လာသဖြင့်ဘာမှမမြင်ရချေတောက်ဒီကောင်ငါတို့မျက်စိရှိတင်ဥက္ကဋ္ဌကော်ကိုတက်သွားတာပဲကူဟိုင်ကအန်ကျိတ်လိုက်သည်တိုးတော့သူ၏ဆူးရှာသောမျက်လုံးများကအခန်းကျမ်းပြင်ပေါ်သို့ရောက်ရှိသွားသည်ကျမ်းပြင်ပေါ်တွင်လဲကျနေသောရဲရရှိကြီး၏ညာလက်ကောက်ဝတ်သည်တစ်ချက်တည်းဖြင့်တေးသက်စွာလှိဖြက်ခြင်းခံထားရသည်ဝန်ကော်ဖုန်းယူဖန်းကျမ်းပင်နှင့်အခုဤရဲရရှိကြီးအားလုံး၏ဒဏ်ရာများမှာမှုခင်းဆရာဝန်တဦး၏ခွဲစိတ်ထားကဲ့သို့တိကျလွန်နေသည့်ကူဟိုင်သည်လင်းဟွမ်၏ဖြူဖြော့နေသောမျက်နှာကိုတစ်ချက်ပြန်ကြည့်လိုက်သည်လင်းဟွမ်၏လက်ကောက်ဝတ်ကဒဏ်ရာမှမူရှည်လျားတော့လဲအရေပြားအပေါ်ရန်လွှာကိုသာထိခိုက်ထားပြီးတွေးကြုံမှကြီးကိုလုံးဝမထိခိုက်ခဲ့ပေလူသက်သမားကတခြားလူတွေကိုကြားတစ်ချက်ထဲနဲ့အသေးကွမြက်ပြီးလင်းဟွမ်ကိုကြားဘာလို့ဒဏ်ရာအပေါ်ရန်လေးပဲပေးခဲ့တာလဲကူဟိုင်၏စိတ်ထဲတွင်တန်တရားအရေးအယောင်တစ်ခုကပုံမူကြီးထွားလာခဲ့သည်နိုင်ဝက်ခန့်ကြာတွင်လင်းဟွမ်ကိုဆေးရုံသို့ပို့ဆောင်လိုက်ကြပြီးကမ်းခြေဆောင်တပ်ဖွဲ့ကမူကျန်းဟိုင်မြစ်အောက်ပိုင်းရေမိုင်နှဲငယ်အကွာတွင်မျောပါနေသောကော်ကြက်ယွန်း၏ရုပ်အလောင်းကိုပြန်လည်ဆယ်ယူရရှိခဲ့သည်အလောင်းကိုကမ်းပေါ်သို့ဆွဲတင်လိုက်သည့်ခဏ၌ရဲရရှိများအားလုံးထိတ်လန့်တုန်လှုပ်သွားကြသည်ကော်ကြက်ယွန်း၏ရင်ဘတ်တဲ့တွင်တားတက်တာတစ်ချောင်းသည်နှလုံးကိုထွင်းဖောက်လျက်သားစိုက်ဝင်နေစေဖြစ်ပြီးသူ၏ညာဘက်လက်ကောက်ဝတ်ကအရေးပြားကိုမူဓာတ်ဖြင့်အပိုင်းပိုင်းဖြစ်အောင်မညာမတာလှိဖြက်ဖျက်ဆီးထားခဲ့လေတော့သည်အပိုင်း20ကျန်းဟိုင်မျိုးမစေးုံကြီး၏အထူးလူနာခန့်တွင်လေထုကမိကိုငွေမရှိဘဲဝေမိုင်းနေသည်လင်းဟွမ်သည်ကတင်ပေါ်တွင်လဲလျောင်းရင်းပတ်တီအဖွေသားစီးထားသည့်မိမိ၏ညာဘက်လက်ကောက်ဝတ်ကိုစိုက်ကြည့်နေသည်သူ၏မျက်နှာကပင်ပန်းနွမ်းနယ်နေဟန်ရှိတော်လဲမျက်ဝန်းများကမူငြိမ်သက်လွန်းလာသည်ထိုစဉ်အခန်းတကားပွင့်သွားပြီးစုံထောက်ချုပ်ကူဟိုင်ဝင်လာသည်ကူဟိုင်၏မျက်လုံးများကနီမြန်းနေပြီးလက်ထဲတွင်အမှုတွဲဖိုင်တွဲတစ်ခုကိုကင်ဆောင်ထားသည်သူကလင်းဟွမ်၏ကတင်ဘေးကကလတ်ထိုင်တွင်ဝင်ထိုင်လိုက်ပြီးတပြင်းတစ်ချက်ကိုအရှိန်ပြင်းစွာချလိုက်သည်ကော်ကြက်ယွန်းရဲ့ရင်ခွဲစစ်ဆေးချက်ထွက်လာပြီးလင်းဟွမ်ကူဟိုင်ကဖိုင်တွဲကိုကတင်ပေါ်သို့တင်လိုက်ရင်းလေတံကိုနှိပ်ပြောသည့်သူ့နှလုံးကိုထိုးဆိုင်ထားတဲ့ဓာတ်ပေါ်မှာမင်းရဲ့လက်ပွေရာတွေတွေ့ရတယ်
လင်းဟွမ်သည်မျက်တောင်တစ်ချက်မျှမခတ်ပဲကူဟိုင်ကိုစက္ကနဲ့မောကြည့်လိုက်ပြီးငါပြောခဲ့တာပဲကူဟိုင်ငါလူတက်သမားကိုတားဖို့စူးစမ်းရင်းတားကိုလှမ်းလူခဲ့တာအဲ့ဒီအချိန်မှာလက်ပွေဆွန်းသွားတာတဘာဝကြပါတယ်ဟုတ်တယ်အဲ့ဒါကတဘာဝကြတယ်ကူဟိုင်ကမတ်တက်ထွက်လိုက်ပြီးကတင်ပေးသူတိုးလာသည့်သူ၏မျက်လုံးများကလင်းဟွမ်၏မျက်နှာကိုထွင်းဖောက်မတက်စိုက်ကြည့်နေဒါပေမဲ့မတဘာဝတာတစ်ခုရှိသေးတယ်ကောကျန်ယွန်းရဲ့ညာဘက်လက်ကောက်ဝတ်ကအရေးပြားကိုလူတက်သမားကဘာလို့အပိုင်းပိုင်းဖြစ်အောင်လှိဖြတ်ခဲ့တာလဲမှုခင်းယုံကဤပညာရှင်တွေရဲ့အဆိုအရအဲ့ဒီနေရာမှာလေဆာနဲ့ဖြတ်ထားတဲ့မွေကွင်းတက်တူးရဲ့အမာရွတ်ဟောင်းရှိနေခဲ့တာလူတက်သမားကအဲ့ဒီတက်တူးနေရာကိုတမင်တက်တက်ဖြတ်စီးပစ်တာလင်းဟွမ်ကစကားမပြောဘဲတိတ်ဆိတ်နေသည်နောက်ပြီးတော့ကူဟိုင်ကအိတ်ကက်ထဲမှာဓာတ်ပုံတစ်ပုံကိုထုတ်ပြလိုက်ပြီးရင်းမှာလွန်ခဲ့သောအနှစ်20ကဟွာရှီရွာလူတက်မှုအပြီးမိဘမဲ့ကေဟာတို့ရောက်ရှိသွားသောလင်းဟွမ်၏ငယ်ဘဝကိုရေးမှတ်တမ်းတပ်ပုံဖြစ်သည်ငါရဲဌာနကမော်ကွန်းတိုက်ထဲကမင်းရဲ့အချက်လက်တွေကိုတေချာပြန်စစ်ဆေးခဲ့တယ်မင်းရဲ့မွေးရမြေကဟွာရှီရွာမဟုတ်လားလင်းဟွမ်ကောကြံယွန်းတက်ခဲ့တဲ့လူဖန်းရောင်းစားခဲ့တဲ့အဲ့ဒီမောင်နှမတွေကအသက်ရှင်ကြံရစ်ခဲ့တဲ့အကူဖြစ်သူဟာမင်းပဲမဟုတ်လားအခန်းတွင်တိတ်ဆိတ်မှုကကဘာပြတ်မတက်ကြောက်မက်ဖွယ်ကောင်းလာသည်လင်းဟွမ်သည်တက်ပြင်းတစ်ချက်ကိုအသားအရာချလိုက်ပြီးကတင်ပေါ်မှဖြင်းညင်းစွာထိုင်လိုက်သည်သူ၏မျက်နှာတွင်ရှိနေသောအာနိဟန်များချက်ချင်းပင်ကွယ်ပြောက်သွားပြီးခါတီအေးဆက်သောအပြုံးတစ်ခုပေါ်လာခဲ့လေတော့သည်အပိုင်း20လင်းဟွမ်သည်လက်ကောက်ဝတ်ကပတ်တီးကိုဖြင်းညင်းစွာဖြီလိုက်သည်သူ၏မျက်ဝန်းများထဲတွင်ကြောက်ရွံ့မှုအစအနများမရှိဘဲပကတိတည်ငြိမ်မှုများသာအစားထိုးဝင်ရောက်လာသည်သူသည်ကတင်ပေါ်မှဆင်းကကျမ်းပြင်ပေါ်သို့ခြေချရက်လိုက်ပြီးကူဟိုင်ကိုစိုက်ကြည့်လိုက်သည်မင်းရဲ့ထောက်လန်းနိုင်စွမ်းကငါထင်ထားတာထက်ပိုတော်တယ်ကူဟိုင်လင်းဟွမ်ဤလေတံကတိုးညင်းတော်လဲလေးနဲ့လာသည်ဟုတ်တယ်ငါကဟွာရှီရွာကအသက်ရှင်ကြံရစ်ခဲ့တဲ့ကောင်လေးပဲငါမိခင်ရဲ့တွေးတွေငါညီမလေးရဲ့ငိုကြွေးတန်တွေနဲ့အတိတ်ဆိုးကြီးကငါ့ကိုနေတိုင်းနှိပ်စက်ခဲ့တာကူဟိုင်သည်တနက်တော့ကိုတင်းကျပ်စွာစုပ်ကင်ထားတော်လဲသူ၏တငယ်ချင်းလုတ်ခေါ်ကင်ဖက်ဖြစ်သူကိုချိန်ရွယ်ရန်လက်များတုံရင်နေခဲ့သည်ဒါပေမဲ့လင်းဟွမ်မင်းကရက်တယောက်ပဲဥပဒေကြောင်းအရအပြစ်ပေးလို့ရရသားနဲ့ဘာလို့ဒီလိုရက်ဆက်တဲ့နီလန်းတွေကိုတုံးရတာလဲမင်းကိုယ်တိုင်ကွင်းဆက်လူတက်သမားဖြစ်လာတာကတရားမျှတမှုမဟုတ်ဘူးဥပဒေကြောင်းရဟုတ်လားလင်းဟွမ်ကခါးသီးစွာရေမောလိုက်သည်ကောကြံယွန်းကအနှစ်20လုံးရဲဌာနရဲ့ထိပ်ပိုင်းအာဏာကိုယူပြီးအမှုတွေကိုဖျောက်ခဲ့တာကျမ်းမင်ကလက်ငွေယူပြီးတရားခံတွေကိုလွှတ်ပေးခဲ့တာလူဖန်းကမိန်းကလေးပေါင်းများစွာရဲ့ဘဝကိုငရဲတွင်နဲ့ပို့ခဲ့တာသူတို့အားလုံးကဥပဒေရဲ့အကာအကွယ်အောက်မှာစိန်နဲ့နေထိုင်နေကြတာကူဟိုင်ငါညီမလေးရဲ့အလောင်းကိုမြေကမ်းနားမှာတွေ့ခဲ့ရတဲ့နေ့ကငါအတွက်ဥပဒေဆိုတာတေးဆုံးသွားခဲ့ပြီဒါဆိုမင်းဝန်ကော်ဖုန်းလူဖန်းကျမ်းမင်နဲ့ကောကြံယွန်းတို့ကိုတတ်ခဲ့တာအကုန်ဝန်ခံတာပေါ့ကူဟိုင်ကအာတင်း၍မိလိုက်သည်ငါတက်ခဲ့တာဟုတ်တယ်ဒါပေမဲ့ကောကြံယုံမတီခင်ကပြောခဲ့တဲ့စကားတခွန်းရှိသေးတယ်လင်းဟွမ်ကကူဟိုင်ဤရှိတို့တလန်းတိုးလိုက်ပြီးအဲ့ဒီညကငါအမေကိုတက်ပြီးငါညီမလေးကိုဖမ်းသွားတဲ့မွေကွင်းတက်တူအစ်စ်အမှန်ကသူမဟုတ်ဘူးလေသူကကြားခံလူတယောက်ပဲနောက်ွယ်မှာအဲ့ဒီကလေးမောင်ခိုခိုင်းတစ်ခုလုံးကိုကျိုးကင်နေတဲ့တကယ်ခိုင်းကောင်းဆောင်လက်မဲကြီးတယောက်ရှိသေးတယ်ကူဟိုင်မင်တက်သွားသည်ဘသူလဲသူအမိမပြောခင်မင်းတို့ရောက်လာခဲ့တာလေလင်းဟွမ်ကအကြီးကောလာကိုပြင်လိုက်ရင်းတင်းပေါက်အပြင်ဘက်ကမြို့ပြမိအောင်များကိုလှည့်ကြည့်လိုက်ပြီးကူဟိုင်ငါရဲ့ကလေးစားချင်မှုကမပြီးသေးဘူးတကယ်တရက်ခန့်အစ်စ်ကိုမတွေ့မချင်းငါဒါကရက်တန့်သွားမှာမဟုတ်ဘူးငါမင်းကိုဆက်ပြီးကျူးလွန်ခွင့်မပြုနိုင်တော့ဘူးလင်းဟွမ်ကူဟိုင်ကတနက်ကိုမြောက်ကလင်းဟွမ်ဤရင်ဘတ်တဲ့သို့ချိန်ရွယ်လိုက်လေတော့သည်အပိုင်းတကတော့ဒီမှာတင်ပြီးပါပြီနောက်နေ့မှာနောက်အပိုင်းလေးတွေနဲ့ပြန်တွေ့ပါမယ်ကြိုက်ရင်တော့လိုက်လေးနေပြီးအစ်စ်တင်တာတွေတီးဖို့ဆက်ခွဲရိုက်လေးနေထားပေးပါ